နောက်ဆုံးတော့ဒီနေမယာကိုရာချင်းကဖြစ်တဲ့တလို့စံဖန်စီမံနေထိုင်ကြသည်တည်ထားပြီးမိမိရှင်သွေးကလေးအတွက်ဒီကဲ့သို့အစီအစဉ်ပြုလုပ်ရပါမည်နည်းဟုစဉ်းစားမိရာမှတန်လျာတစ်ခုဝင်လာသည်နှင့်မြတ်သူမှရှက်ခနဲတပြင်းတစ်ချက်ရှူလိုက်မိသည်အကြောင်းမူကားမြမပြီမမိမိထွက်အံ့စစ်စစ်၌ပရိသတ်တွေရှိသည်ဟုသိခဲ့သော၎င်းသားကလေးဒီပင်လျင်မိမိရှင်သွေးဟုတ်မဟုတ်ပါလိမ့်ဤလိုဟုစဉ်းစားမိပြန်သောကြောင့်ဖြစ်သည်သူတို့ဤသို့နေ၍မဖြစ်သည်ကာကရှင်တဦးဖြစ်သောညီတော်မောင်ဆက်ဖြူကိုတိုင်တို့ကျင်းနေရ၍မိအုပ်မည်ဟုအစဉ်ဖြစ်ကကျင်းနေတဆောင်ပူလိုက်၏ကျင်းနေ၌ကျုံချူကမိနှင့်မောင်မမိကြောင့်ဝန်ခံသည်ဟုတ်ပါသလုံးဟုပိုင်ရှိရာလုံးတင်နှင့်တသိတဲတဉ္ဉေနှင့်ဖြစ်သောဆက်ဖြူကဟုတ်မှန်ကြောင့်ဝန်းနေစွာဝန်ခံစွာဝန်ခံ၍အပြစ်လွတ်ဖို့တောင်းပန်ပါသည်ဟုကျင်းနေပြန်ကြလိုက်လေသည်မြတ်သူသည်အင်္ဂလန်ပြည်၌ပညာသင်ရာဝဲတတိယနှစ်ရှိပြီဖြစ်၍ဤနှစ်ဂုံတီနှင့်မြမပြည်တို့ပြန်ပြီးရာလူထန္ဒရာနှင့်တာမရပါတင်းတောင်းတက်တဲနေထိုင်ရတော့မည်ဟုစိတ်ကူးညင်နိုင်သောအချိန်တွင်မှဤတို့ဖြစ်ရ၍အလုတ်ကိုပါဆုံးဖြစ်ပြီးဖြစ်ခြင်းအဖြစ်ဆိုကားပြန်ပြေးခြင်းစိတ်ပေါက်လာတော့သည်သို့သောမိမိယူထားသည့်စတိုင်ပင်ကိုမယုံနိုင်သောကြောင့်သာထင်တိုင်းမယံပေနေလိုက်ရတော့သည်သူနှင့်ပက်လက်ကလေးထိုင်ပေါ်တွင်ထိုင်ကြည့်ထကြည့်စင်းကြံလျှောက်ကြည့်ဖြင့်ဖြစ်ပြက်သူရှိနေစေအတွင်းစာတဆောင်ရောက်လာ၍ဖောက်ဖက်ရာလုံးတင်ထမဆာဖြစ်ကြောင်းသိရသည်စာတင်း၌လုံးတင်သည်ပြုံးချိုအပေါ်သို့အပြစ်အလုံးပုံမချပဲမြစ်သူကယုံကြည်အားကြီးသောကြောင့်မျက်နှာလွှဲလွန်းသောအဖြစ်ကိုထောက်ပြကပြုံးချိုဘက်မှပင်ကောက်ွယ်ရေးသားလိုက်သည်အကယ်၍လုံးတင်ကပြုံးချိုအားပြစ်ဆက်ရခက်ဖြစ်အောင်ရည်လိုက်ပါမှုမြစ်သူသည်မိမိအပေါ်၌ပင်အာဃာရထောက်ွယ်ရရှိမည်ဟုလုံးတင်နားလည်လိုက်၍မိမချင်းကိုချင်းစာဟူသောစကားရပြုံးချိုပမှဖေဖေမမရေးသားလိုက်ခြင်းဒီပင်လျင်လုံးတင်အပေါ်သို့မြတ်သူ၏ကျင်နာတနာစိတ်ရိုးဖိတ်စေလိုတော့သည်လုံးတင်နှင့်ပြုံးချိုတို့သည်အပြိုင်ဆိုင်လူခဲ့ကြသောအချင်းအရာကိုလည်းမြတ်သူတီးပြီးဖြစ်၏အကယ်ဆိုရင်လုံးတင်သည်ပြုံးချိုကိုဖြီး၍ထောင်ဖို့အချက်ပေါင်းရလိမ့်မည်ဟုမြတ်သူတွက်ချက်၏ဤထဲလုံးတင်သည်ပြုံးချို၏အပြုမူကိုအဖြစ်ကြီးတစ်ခုလုပ်၍ဖီမီရေးပဲထောက်ထောက်များများကာကွယ်ရေးသားချင်းကိုတွေ့ရသောအခါမြတ်သူကလုံးတင်အောင်မိမိချင်းထောက်ခဲ့သလောက်မဆိုးရွားစိတ်ကောင်းရှိသောမိမတယောက်ဖြစ်ချင်တကားဟုနားလည်သွားလိုတော့သည်လုံးတင်သည်မြတ်သူ၏ကံဆိုးသောဖြစ်ကိုဂရုဏာကြီးစွာနှင့်ဖော်ပြ၍တိန်တော်မကောင်းတိန်တော်ပြောင်းရခြင်းသည်လူတို့၏ဓမ္မတာဖြစ်ကြောင်းထောက်ပြပြီးလျှင်နှစ်ပေါင်းများစွာမျှော်လင့်ခြင်းတခွေးသားနှင့်နေခဲ့ရသောမိမိအဖြစ်ကိုဂရုဏာတလောက်အောင်မြေကန်ထူကစကိုအဆုံးတက်လိုက်သည်မြတ်သူသည်အခါခတိန်စင်စင်ဆဆလှုပ်တဲ့သူတယောက်ဖြစ်တော်လေပြုံးချို၏တစ္ဆာဖောက်ခြင်းကြောင့်ညငယ်စွာရှိနေသည့်ထဲတွင်အလွန်တရာမှောင်မှန်ကြီးထဲတွင်မိအောင်တစ်ချက်မြင်လိုက်ရသောခရီးသည်သည်မိအောင်ရှိရာအရက်သို့ထား၍လက်မိခြင်းကဲ့သို့လုံးတင်ထန်းပြန်ရေးသောစာထင်း၌တဘောသူသည့်အနေအထားမျိုးထဲတွင်ဖော်ပြလိုက်လေသည်၎င်းစာတွင်မြမပြည်ပြောင်းမည်အချိန်ကာလကိုလည်းဖော်ပြ၍ရောက်ရင်းရောက်ချင်းထိမြဖို့လက်ထပ်ဖို့စီစဉ်ထားရန်အကြံပေးလိုက်လေသည်ဤတော်တွင်၌တရားခံဦးမောင်မှကတားထောင်ကြီးသို့ပို့လိုက်လေသည်ပြုံးချိုတို့မိသားစုမှာထိခြိုက်နိုင်ဝန်ရည်အတွက်ခက်ခဲသည့်တကြောင်ဥမောင်ကိုလည်းမကြမကြတွေ့ချင်၍တွေ့ချင်နိုင်တွားတွေ့ရန်ခက်ခဲသည့်တကြောင်တို့ကြောင့်ကတာတို့ပြောင်းရွှေ့နေထိုင်ရန်အကြံနှင့်အင်္ဂလိပ်ကျောင်း၌တုံးတက်ပြဆရာမတယောက်လက်လက်သောနေရာတွင်ရှောက်ထားလိုက်ရာကံအားလျော်စွာရရှိပေသည်ပြုံးချိုသည်လုံးတင်စာကိုလက်မှတ်ထိုးလိုက်ရကလေးကမြတ်သူနှင့်ပြည့်စည်ရတော်မူဟုတတိကျယူဆထားသည်ဖြစ်၍ထိခြိုက်နိုင်ဆက်လက်နေထိုင်လူစိတ်မရှိတော့ကြ။မြတ်သူပြန်လာဖို့လဲအချိန်နီးကပ်လာပြီဖြစ်ရာဝန်ပက်တတာကြိုးစားရမည်အစားဖေချောင်းကြိုးချောင်းကြားပြေးပြီးပုံအောင်နေရပါပြီနီဟုစင်စားမိသည့်အထင်မှပြပမျိုး၌အလုရပြီးဆိုရာတွင်ဝိကျုပ်ပေးပြီးဆိုသောသဘောနှင့်အမြင်ဆုံးကြုံတီတင်မောပက်နှစ်ပင်ကတာတို့ပြောင်းရွှေ့သွားကြလေတော့သည်ရွာသူရွာသားများမူကားလုံးတင်နှင့်ဖွာကျွေးလှတွေတို့ကသတင်းလွှင့်ထားကြသည့်အတွက်ကျုံချုံနှင့်မြတ်သူတို့ကွဲပြေးကြပြီးဟုယူဆကြ၍တနာတက်သူအနေငယ်တို့မှတပါမေကရွေကကဲ့ရဲ့ရှုံချသူတို့သာများကြလေသည်သူဖြစ်၍ပြုံးချို့တို့မိသားစုသည်တင်မောစင်ကြရာတွင်လက်ပုချင်းသူပင်မရှိတလောက်ဖြစ်နေ၏မိမိမျက်နှာသောလျော့ကြားတယောက်လုံးကတစ္ဆာမရှိသောမိမယုတ်တယောက်ဟုအထင်ခံရသည့်အထက်တွင်တယောက်လုံးကလည်းမိမိဘက်မှထောက်ထောက်များများစဉ်းစားမိသူခရရှာရှိနေပေရကပြုံးချို့အဖို့မှထိုနေ့ကတင်မောစိတ်သို့ဆင်းရသောအချိန်ကာလသည်လူဖြစ်လာကလေးကစိတ်အစဉ်ရဲဆုံးသောအချိန်ကာလဖြစ်လေတော့သည်စင်စစ်ရွာသူရွာသားများကပြုံးချို့ပေါ်၌ကဲ့ရဲ့ရှုံချခြင်းမှလည်းအဆိုးမဆိုသာပဲလုံးတင်တို့ထမတည်င်းကြရ၍မယုံတယုံရှိသည်နှင့်ရင်းနှီးသူများကပြုံးချို့အားမိကြမြင်ကြတော့ခါပြုံးချို့ကအရင်ပင်တင်ငါရှင်းခြင်းမပြုဘဲငုံးဆုပ်ပြစ်ကြီး
ထိုင်နေပြီနော်ရှင်တို့ထင်ကျင်တယ်လို့ထင်ရပါလို့ရှင်ကျမကတော့ဘာမှတင်ငါရှိမနေတော့ပါဘူးဟုပြောလွတ်လိုက်တော့ကြောင့်မန္တန်ကြီးတဲ့မိန်းကလေးဒုက္ခဖြစ်တာပဲနေတည်တယ်ဟုစိတ်ထဲကအောင့်မိကပြင်သွားကြနေသည်တင်မောထွက်လို့နေ၍အုပ်အုံးမှုတော့ခါပြိုးချူသည့်ဂျုံတကြောင်တွင်အခြားတစ်ဖက်သို့မျက်နှာလှည့်ကာထိုင်နေရမှရွာဘက်သို့တစ်ချက်တည်းလှည့်လိုက်ကာနောက်ဆုံးကြည့်ခြင်းအဖြစ်ကြည့်လိုက်ရင်တောင်ပေါ်မှညာသိမ့်တဲ့စီတီတော်ကိုကတော့ဝှချလိုက်သည်နီဤတွင်အပြိုစဉ်ဘဝကမြစ်သူ၏အလုအကျွေးဖြစ်ရပါလို့ဤဟူသောဆုတောင်းကိုတတိယ၍မျက်ရည်များဝိုင်းလာသည်နှင့်စိတ်ကိုတစ်ချက်တည်းတင်းလိုက်ပြီးလင်းမျက်ရည်ကိုတုပ်ပစ်လိုက်သည်ကတာတို့ရောက်၍တုံတံပြဆီယမအလုကိုလက်ခံလုကန်လျက်ရှိစဉ်ပြုံးချူ၏တနာကမရှိသောရုပ်ရည်သည်ပြုံးချူအားနှိမ့်ဆက်တကဲ့သို့ဖြစ်နေပြန်တော့သည်အချို့သောယောက်ျားများသည်ရုပ်ရည်ချုံမောလှပလာခြင်းတူလျှင်နာနီကာစဉ်အပြိုစဉ်များထက်တစ်ခုလက်ကိုပုံမဆွေးမဲ့သည်ဟုပြောတတ်ကြရာထိုစကားသည်ဟုတ်ဟန်ရှိ၏ထို့ထက်နောက်ကျောင်းရာဇဝင်ကလေးရှိသည့်မိမမျိုးကိုစိတ်ဝင်စားတတ်သည့်တဘာဝကလည်းရှိနေရပြင်ကတစ်ချောင်းလုံးမှကျောင်းဆရာများသည်လူပြိုလူအိုမရွေးကျုံချူကိုပိုးပန်းကြလေတော့သည်ပလိအရာရှိများကလည်းဖခင်ချင်းမှုကိုအကြောင်းပြု၍ပြုံးချူတို့အိမ်သို့တုထငါဝင်ထွက်ကာဖြစ်တီတီလှုပ်ချင်ကြသည်အားလုံးထက်မိုးဆိုးကိုကျောင်းဆရာကြီးသည်အကဲဆုံးဖြစ်၍ကျောင်းဆရာအတက်တွင်မကျွမ်းကျင်သေးသောပြုံးချူအားသင်ပြပေးလိုသောစေတနာရှိဟင်နှင့်ပြုံးချူတို့အိမ်၌အချိန်ရှိသမျှဖြုံးတက်လေသည်ပြုံးချူမှာယောက်ျားများစိတ်ဝင်စားခြင်းကိုအလင်းမလိုလားသူဖြစ်၍ထိုလူစု၏စိတ်နာတနာခြင်းများသည်ပြုံးချူအားအမြဲတမ်းဒုက္ခပီးလျက်ရှိလေတော့သည်လုံပင်သည်မြတ်သူထံမှပြန်စာရရှိသည့်နေမှာစာ၍ရှင်တပြုံးပြုံးဖြစ်လျက်ကျောင်းနေစဉ်ကမိမိနှင့်ပြုံးချူမြတ်သူတို့၃ယောက်တွေ့ရိုက်ထားသောဓပုံကိုမကြမကြထုတ်၍ကြည့်လေ၏ဓပုံတွင်၌ပြုံးချူ၏ပုံပါရှိနေခြင်းကိုအမြင်ကက်သည်ဆိုကားဓပုံစရာသို့အပ်ပြီးမြတ်သူနှင့်မိမိနှစ်ယောက်ထဲဖြစ်အောင်ရက်ကူးပေးဖို့စီခိုင်း၏တနေ့တစ်၌လုံပင်သည်အိမ်ခွင်တွင်တယောက်ထဲထိုင်ကာ၎င်းပုံကိုကြည့်ရင်ပိဋိတော်မနာတာဖြစ်နေရမှစိတ်ကူးရင်လာသည်နှင့်မြတ်သူ၏ပုံကိုနမ်းလိုက်ပြီးထိုခဏတွင်စက်ဖြူတက်လာ၍လုံတင်အမူအရာကိုမြင်သည်နှင့်အံ့အားသင့်နေစဉ်လုံတင်ကဓပုံကိုဟွက်ထားလိုက်၏တို့ရတွင်စက်ဖြူသည်မြတ်သူ၏ဓပုံဖြစ်သည်ကိုရှေ့ကနေမြင်လိုက်ရ၍လုံတင်၏အမူအရာကြောင့်စိတ်ဖောက်ပြန်လေရကလုံတင်အားဆွဲလီတော်သည်ဤတွင်လုံတင်ကအင်းအောင်ထက်၌ရှိသောအစီကမကလေးကိုခေါ်ယူလိုက်ခြင်းအပြင်ဆက်ဖြူ၏အတင့်ရဲခြင်းကိုပဋိဥလိုက်လေသည်ထို့နောက်ဆက်ဖြူကအလိုတူအလိုပါကုညီကပါရမီဖြစ်ပြရခြင်းအတွက်ဆုလက်ကိုဖေတော်အခါ၌ညှော်လင့်ရမည်အကြောင်းဖက်ရိုက်မင်းမြန်သည့်တွင်လုံတင်ကသတင်းဝါလာကျွတ်ပါစေဦးတော့ကွယ်ဒီတွင်မှလည်းငါတို့အဖေကမင်းနဲ့သဘောတူအောင်အလိုကလေးအကန်ကလေးလွတ်ပြောင်မှပေါ့ကွယ်ဟုပြောသည်နှင့်မိတိအလုပ်မျိုးလုပ်ရပါမည်နည်းဟုမင်းမြန်လေသည်ထိုအခါလုံတင်ကမိမိတို့၏တစ်ဖောင်တထိုးမှမန္တလေးသို့စုံမြင့်ဆဲဆဲရှိ၍၎င်းဖောင်တွင်စစ်ကြက်လိုက်ပါသွားပါကမိမိဖခင်ကကျေးဇူးတင်အထင်ကြီးခြင်းခံရမည်ဖြစ်ကြောင်းဖောင်မှာအဖိုးတန်သောကျွန်းဖောင်ပြည့်၍စိတ်ချလိုက်သည့်အတွင်းလူတစ်ယောက်လိုက်ပါဖို့အရေးကြီးကြောင်းပြောပြရာတွင်စက်ဖြူမှာမိမိအားအတွင်းလူတစ်ယောက်နေဖြင့်တုံ့နှုံပြောဆိုခြင်းကိုသဘောကျသည့်တကြောင်းသမီးဖြစ်သူကသဘောကျတော်လဲအဖေသည်ကျင်နေမှသာ၍ကောင်းလိမ့်မည်ဟုယုံကြည်သည့်တကြောင်းကြောင့်၎င်းကျွန်းဖောင်တွင်ဦးစီးလိုက်ပါရန်သဘောတူလိုက်လေသည်ဆက်ဖြူသည်ဖောင်ဦးစီးအဖြစ်ဖောင်စုံခန်းဤတွင်ဖောင်ချိုသမားတစ်ယောက်ရောက်လာ၍မိမိအားငှားရမ်းဖို့ပြော၏ဖောင်ချိုသမားငှားရောက်စီစဉ်ထားသည့်နှင့်တယောက်မှာသူ၏မယားမျက်နှာမြင်နေသောကြောင့်ကတိကတက်လုံနေခိုက်ဖြစ်၍အစဉ်တင့်သည်ဟုအောင်မေကဆက်ဖြူမှာ၎င်းရသားမဟုတ်ဘဲညနေစိမ့်တယောက်ဖြစ်တော်လဲဖောင်ချိုသမားငှားရမ်းခြင်းအလုံမှာစစ်စစ်ပေါက်ပေါက်ဆက်စရမလို့ဒီအလျောက်အလွေတကူနှစ်ပင်ဈေးတက်လိုက်ကြလေသည်ထိုသူသည်ဖုံးကျော်ဟုအမိပေးလေသည်ဖြူရိုး၏ကျွန်းဖောင်သည်ထိကြိုက်မှထွက်ခဲ့ကြ၍ဝါဆူဝါခေါင်ရေဖောင်မောင်းဆိုသောစကားအရရေစည်းခတ်တဲ့နှင့်ညှော့ထိုက်ခဲ့ရာလွန်စွာခရီးတွင်လာသည်တို့ရတွင်ကြောက်တွင်အဝင်သို့ရောက်လာသောအခါယူကြီးချင်းများတွင်ဖြစ်ပေါ်လေးရှိသောဝေကြီးတို့ချစ်ကပ်လာကြ၏ဆက်ဖြူသည်ထိကြိုက်မှမထွက်မီကလေးကတောရပလင်းများတင်ဆောင်လာခဲ့၍ဖောင်တဲကလေးတဲ့တွင်ပြပူအောင်၍ဖုတ်သောစက်သားချောင်များနှင့်မြည်လျက်တစ်လျှောက်လုံးစင်ခင်၍လိုက်လာခဲ့သည်ဖောင်ကျိုသမားအချို့တို့သည်တင်းတဲ့တွင်ဘိန်းရှူသူရှူလျက်အချို့ကလည်းဆက်ဖြူ၏တောရက်ကိုကဲ့၍တောက်လာကြရာအားလုံးပင်စင်တွေးလျက်ရှိကြ၏ဖောင်သမားများထုံးစံမှ၎င်းဝဲဤတွင်တစ်ချက်သေးဂယုစိုက်ပြီးကြောက်တွင်တစ်လျှောက်လုံးသူ့ဘာသာညှို့ချရန်သာရှိ၏ကြောက်တွင်ထဲတွင်ညချင်ရောက်စည်းကားမှုအခြားနေများကဲ့သို့ဖောင်ကိုဝဲတက်ပြီးစိုက်ထားဖို့မလိုပဲတညလုံးစိတ်ချလက်ချညှို့ချနိုင်လေသည်
ဝင်းဤသို့ရောက်သောအခါနေဝင်ပြီး၍မှောက်စားပြနေပြီဖြစ်ရာဖောင်သမားများသည်တစ်ဖက်ကမ်း၌ရှိသောဝဲမှလွတ်မြောက်အောင်အခြားဘက်ကမှကဲ့၍ညှောချရန်ဖြစ်တော်လဲဖောင်ထဲတွင်တောရွက်ဖြင့်ဈေးရနေကြသည်ဖြစ်သောကြောင့်အမှုမဲ့အမှတ်မဲ့နေခဲ့ကြ၍ဝေးရဲသို့ဖောင်ဦးဆိုင်ဝင်သွားသောအခါမှပြာဤပြာယာပြစ်ထွက်လာကြလို့သည်တို့ရတွင်ထိုချိန်၌ကဘာမှမတက်နိုင်နောက်ကျလိမ့်မည်ဖောင်သမားများသည်ထောက်ကြပါအောင်ဟဘသူရေဘယ်ဝါရေစသဖြင့်အော်ဟစ်ခါဖောင်ပေါ်၌တောင်ပြေးမြောက်ပြေးပြင်းနေကြစဉ်တစ်ဖောင်ကြီးသည်ဥမာဆ၍စက်တင်မြုပ်သွားကတဖြည်းဖြည်းတကြွတကြွမြည်လျက်တုံ့နောင်ထားသည့်ကျိုးများကိုလည်းဟိုကားပြက်ဒီကားပြက်ဟိုကားပြက်ဒီကားပြက်နှစ်ပင်ဝဲအောက်သို့စုပ်ဝင်သွားလျော်သည်ဆက်ဖြူသည်အရက်ခွက်ကိုလက်မှကိုင်းကဖောင်တဲတဲမှနောက်ဆုံးထွက်လာသူဖြစ်၍ဖောင်ဦးမြုပ်သွားခြင်းကိုပင်မြင်လိုက်ရပေဖောင်လေပိုင်းရေအောက်သို့ရောက်ကမှတွေ့မိတွေ့ရတွေ့ထားရင်းအသက်အောင်ရဲ့ပတ်သွားလျော်သည်ရေအောက်၌ညံ့ကြခဲ့သည်မသိမောလာမကမွန်၍ရှင်သေးမှအောက်တက်တက်ကြီးဖြစ်လာသည့်အချိန်တွင်ဆက်ဖြူမဝင်းမှုတ်၍ထုတ်လိုက်သောကျွန်းတစ်တလုံးကိုတွေ့ဖက်လျက်ရေစီကြောင်းတိုင်းမျိုးသားဒီကိုတွေ့ရသည်တလုံး၏အစွန်ဘက်၌မင်းမင်းမြင်၍ခေါ်ကြည့်ရာဖောင်တွင်နောက်ဆုံးမှလိုက်လာသောဖောင်ကျိုသမားဖုံးကျိုအတန်ဖြင့်ပြန်ထုတ်လိုက်သည်ဖြင့်ဆက်ဖြူအားရှိသွားသည်လူနှစ်ယောက်တို့သည်လာစင်း6ရက်နေ့ဝိုးရွားလာရောင်ဖြင့်မြစ်ပြင်သို့မျှော်ကြည့်လိုက်တော့လေဤသူကိုမှမမြင်ရခေါ်ကြည့်ရာတွင်လည်းဤသူကမှပြန်၍မထူးတော့ကြောင်းအလုံးတည်ပြီးမိမိတို့နှစ်ယောက်ထဲတင်းရင်လီတော့သည်ဟုသိရှိရလေသည်မြေမိုးချင်းပြပြောက်၍အသက်မှန်ကန်စွာရှူနိုင်သောခါတွင်ဆက်ဖြူနှင့်ဖုံးကျော်တို့သည်ကန်းတို့ရောက်အောင်တစ်တုံးပါလှုပ်ရဲ၍တစ်ဖက်ကန်းတို့ဆိုက်ကြကြ၏အသက်ကားမတည်ကြသို့သောလူနှစ်ယောက်မှာယေရှုဆိုထားသောကြောင့်ခိုက်ခိုက်တုံအောင်ချမ်းကြသည်ယေရှုသောအဝတ်တို့ကိုညှိ၍လစ်တလက်အောင်ရန်ခါခြင်းဖြင့်ခပ်ပပန့်ဖြစ်ုံများသာတနာ၏၆တွေ့ဒီကမဟုတ်တခါတည်းဖောင်များစုံမျိုးတဲ့ကြာရ၍အော်ဟစ်ပါတော့လေတစ်ဖောင်များသည်ဝဲရှိသောဤကံဘက်သို့မချင်းကပ်ဘဲအခြားဘက်ကံသို့ကပ်ကာစုံမျိုးကြခြင်းဖြစ်သောကြောင့်ခေါ်တန်ကြတော့လေမလာဝန်းချသည်တကောင်ကျော်လက်သောချဲအေးသောဒေသဖြစ်၍လူနှစ်ယောက်တို့မှမချောက်တချောက်ရှိသောအဖွေများတွင်၌ဝန်ခံမရနိုင်အောင်တုံ့ပြန်နေကြလိမ့်မည်ဆက်ဖြူသည်ဓမီးစစ်တလုံးပါလာခ၍အစ်ကက်ထင်းမှထုတ်၍ချစ်တီအားရေစွတ်ထားသောကြောင့်ရုတ်တရက်မိမတောက်ချေသို့သောမိစာကိုရေစွတ်တော်လဲဖြစ်စီဖြစ်သောဂွန်ထဲသို့ရင်းဝင်နိုင်သောမိချစ်မျိုးဖြစ်သောကြောင့်မိစာမှရေကိုညှစ်ပြီးအထက်ထက်ချစ်သောကြောင့်မိပွင့်၍လာတော်သည်ဆက်ဖြူ၏အကျမ်းမှာမိမွေရန်ဖြစ်၍အနီးနားတဝိုက်တွင်တစ်ခတ်ချောင်များတွေ့မိလို့ဟုစံကြည့်တော်လဲရေစနစ်နီးသောကြောင့်အချောင်မတွေ့ရအဆူများသာရှိနေ၏သူဖြစ်၍လူမြောက်သည်ကြောက်ကြွ၍တေးချင်းသေးအချမ်းခံပြီးတော့မနေနိုင်ဟုဆုံးဖြတ်ကာရေစနစ်ဝေသောနေရာသို့တား၍ထင်းချောင်များရှာဖွေစုဆောင်ကြ၏မိဖို့လောက်အောင်ထင်းချောင်များရရှိသောအခါဓမီချစ်ကိုတယောက်တည်းနှင့်ဆိတ်ရွှေစွာချက်ချင်းအားဖြင့်မိတောက်လာ၍မိပုံဖြစ်အောင်တဖြည်းဖြည်းပွားယူကြရ၏မိဟုံဟုံတောက်၍ခိုက်ခိုက်တုံသောခြေလက်များကိုမိနိုင်ခင်ကတကူလုံးဟိုဘက်ဒီဘက်လှည့်၍လှုံ့ကျရသဖြင့်နှေးလာသောအခါကငါတို့ဒီမှာချက်ရသောတံဖြည့်တရားတော်မည်မဟုတ်ဟုအတန်အတက်လာကြသည်လူမြောက်သည်တညာလုံးထင်းချောင်ရှာကြည့်တခါမိလုံကြည့်တခါဖြင့်အေးရတို့ဒီမရှိပဲစောင့်နေကြရ၏နည်းနည်းလင်း၍နေထလာသောအခါ၌ကချမ်းအေးခြင်းမှကာကွယ်ရေးထံဝန်ရေးအတွက်စားစရာရှာကြရလိမ့်မည်ရေဆက်ဖက်တွင်စားစရာရဖို့မျှော်လင့်ချက်မရှိသောကြောင့်တောင်ပေါ်သို့တက်ကြရလျာတနင်္လာတွင်တောဖန်ကားပင်ကြီးအောင်၌ဖန်ကားသီးထောင်များတွေ့ကြ၍ချင်းချင်းဖန်ဖန်နှင့်ရှုပ်မဲ့ကားစားကြရ၏အခြားတနင်္လာတွင်တောတဖန်ပင်ကြီးမှအတိများပြုတ်နေအောင်တီးသည်နှင့်မင်းရှက်စွာစားကြလိမ့်သည်ရေအတွက်မမှုညစ်တို့ဆင်းရဲမလိုပဲဆန်းကြောင်တစ်ခုအစင်တင်တွေ့ကြလေသည်ထိုနည်းတဝိုင်း၌တစ်ကန်းချောင်များလည်းအလွန်ပေါ်၍ညအချိန်များ၌မိဖို့ရန်အတွက်နေရာကျလာသည်စားစရာတောက်စရာနှင့်မိလုံရန်အတွက်ပါအစင်တင်လာတော့လေချင်းချက်တစ်ခုမှာညကနှင့်အတန်ငယ်ဝေး၍ဖောင်စုံများကိုမျှော်ကြည့်ရန်ခဲရင်လာသည်နောက်တနေ့ဤနေဝင်စိန်တွင်ဖုံးတော်မှလူတည့်ရဲ့ချက်ချင်းဖြား၍အဖျားတက်လာကခိုက်ခိုက်တုံလာပြီးအလူလေးအမလေးမိတွားနေတော့သည်အမမထုညကယေရှုပြီးအေးအေးမြင့်ခြင်းအတွက်ချက်ချင်းတောက်၍ဖားခြင်းဖြစ်လေသည်ထုည၌ဆက်ဖြူမဝင်းတောက်တောက်မစားရခြင်းကြောင့်ဝေးဟာခြင်းကတဖက်မူးမပြတ်ရအောင်ထင်းချောင်များကောက်ရခြင်းကတဖက်ဖြားသူအတွက်ရေတက်ရခြင်းကတဖက်တွန်းနေကြည့်တဲ့ဖြစ်၍ကြောက်ရခြင်းကတဖက်ကဲမိသူပေါ်လာပါဦးမည်လို့ဟုပူပင်ရခြင်းကတဖက်နှင့်၎င်းအားအမြင်ကပ်သူများပင်တနာခြင်းစရာဖြစ်နေရှာတော့သည်ဆက်ဖြူသည်လူနာကိုကြည့်နေခြင်းဤမျက်နာကို
ငါမြင်ဘူးပါသည်ဟုအောင်းမေး၍ပြောပြရာဖုံးကျော်ကလည်းစက်ဖြူကိုမိမိတိပါသည်ဟုပြန်ပြောလေသည်ဘေတုံးကတိပူးတနည်းဟုစက်ဖြူကမေးတော့ခါဖုံးကျော်ကနောက်တော့ပြောပြစီဟုဆိုကအခြားဘက်သို့လှည့်သွားလေသည်တကောင်ကျော်လက်တော့ဖုံးကျော်သည်မိမိကိုယ်ကိုတရားတော်မြင်ထင်၍စက်ဖြူအားနှိုးပြီးလျင်အောက်ပါဖြစ်ပျက်ကိုပြောပြလေသည်တားရေးဆိုသူနှင့်ဖုံးကျော်တို့သည်တော့အုပ်တယောက်ဤတနက်ကိုငှား၍တော့လေကြရာဒီရေတကောင်ကိုပြစ်ရင်ထင်းကိုတမားတယောက်ကိုထိမှန်တော့ကြောင့်ရွာတို့မပြန်ဘဲဝရမ်းပြေးကြကြောင်းတဖြည်းဖြည်းစေရလာကြ၍ကာလ၌ဓမြတိုက်ပြီးခရီးသည်များထံမှပစ္စည်းများလိကြကြောင်းတနေ့တနားခရီးသည်တယောက်ထံမှမိသက်တောင်းမိပါရှိမိစကူများရရှိကြရာတော်တဲ့၌တိခေါင်းထဲတွင်တိုးဝက်ခါရံဖန်ရံခါမြို့သူတယောက်တလေချင်းကပ်၍ရိတ်ခါများဝယ်ယူလေးရှိကြောင်းတနေ့တနားဖုံးကျော်အလေကျ၍မြို့ရင်းမှရိတ်ခါများနှင့်ပြန်လာရာတွင်တာအေးရောမိစကူများပါပြောက်သွားကြောင်းတနက်မှလည်းဘီမာထားခဲ့သည်မသိရကြောင်းဤတွင်ဖုံးကျော်သည်တာအေးကိုတွေ့ရတင်ချင်ဟုဆုံးဖြတ်ချက်ချ၍လိုက်လံရှာဖွေကြောင်းရွာတရွာတွင်ဖေးဝိုင်းတွေ့၍ဝင်ကစားရာလူတယောက်ဝတ်ထားသောကြောင့်ဤလက်စွပ်ကိုမြင်၍တာအေးနှင့်အတူမိမိတို့တိုက်၍ရာဖူးသောလက်စွပ်ဟူ၍မှတ်မိကြောင်းစုံစမ်းကြည့်သောအခါမကြသေးမီကခရီးသည်လူစိမ့်တယောက်ရောက်လာ၍ဖေးကစားရာမိစက်ကူတော်တော်များများနှင့်ရှိတူရှိစားနေတကွာဤကြောင့်ဤလက်စွပ်ပါပြုတ်သွားသဖြင့်မိမိနိုင်နိုင်ချင်းဖြစ်သည်ဟုထိုလူကပြောပြကြောင်းဖုံးကျော်သည်တာအေးထွက်သွားရာအရက်လေးမျက်နှာကိုစုံစမ်းပြီးရခင်ကထက်ပြင်းထန်သောမူတည်ခြင်းဖြင့်ဆက်လက်လိုက်သွားကြောင်းဝရမ်းပြေရခြင်းကတဖန်တာအေးကိုစုံစမ်းရသည်ကတဖက်တို့ကြောင့်ခရင်စာခရီးသွားရ၍၃နှစ်နှစ်ပင်ကြာခဲ့ကြောင်းနောက်ဆုံးတွင်တစ်ပင်ကြီးတစ်ပင်အောက်၌မျက်တင်နေသောတာအေးကိုတွေ့ရတော့လေလက်ထဲတွင်လက်နက်အလွဲတစ်ခုမပါရှိသည်နှင့်ခလန်းလန်း၌အစ်ပျော်လျက်ရှိသောထင်းကုတ်သမားတယောက်၏ခွန်ကိုတိတ်တဆိတ်ခိုးယူပြီးရှ िख ိုးနေသောတာအေးကိုနောက်မှခုနှစ်လေပင်ကိုခုတ်ပိုင်းလိုက်ကြောင်းသို့သောလေပင်တည့်တည့်မထီပဲချော်သားသည်နှင့်သုံးလေးချက်ခုတ်တဲ့ရာကြောင်းပြောပြလေသည်ဤတွင်ဆက်ဖြူဤလူကိုမြင်ဖို့ပါသည်ဟုထင်မှတ်မိခြင်းအကြောင်းရင်းကိုပေါ်လာ၍ဖုံးကျော်အားပြောပြသည်သည်ဖုံးကျော်မှာတာအေးကိုလူတစ်ကိုခုတ်တက်ပြီးနောက်ဂမန်ကဒန်းပြေးလာစဉ်မိမိနှင့်လုံးတင်တို့ကအလဲပေါ်မှမြင်လိုက်ကြရ၍ဖုံးကျော်ကလည်းအခြားဘက်သို့ချိုးထွက်သွားသည်မဟုတ်ပါလို့ဟုမိရာဖုံးကျော်ကဟုတ်ကြောင်းထူကြောင်းဆက်ဖြူကိုတည်သည်ဟုမိမိပြောခြင်းဖြစ်ကြောင်းရှင်းပြလေသည်နောက်ဆုံး၌ဖုံးကျော်ကမိမိအတွက်ကြောင့်အဖိုးကြီးဥမောင်းအကျုံနောက်ချင်းခင်ရ၍မတော်တဆကျူးရန်ခင်ရနိုင်ပါသည်မိမိအဖို့မှာတင်မိသူဖြစ်၍ဤလူတက်မှု၌အမှန်တိုင်းဖြစ်စေခြင်းကဆက်ဖြူအားတာဝန်ယူ၍ဆောင်ရွက်ပေးပါရန်တောင်းပန်လေသည်ဆက်ဖြူသည်လူတက်သမားကိုယ်တိုင်ဖြုတ်ချက်ပေးခြင်းကိုကြားရသည့်အခါနောင်တကြီးရခဲ့လေသည်မိမိအားတကယ်မချစ်ကြိုက်သောမိမတစ်ယောက်ရနိုင်၏အတွက်အပြစ်မရှိသောလူကြီးတစ်ယောက်အားထောင်ထဲသို့တွန်းပို့ပြီးကျူးစင်တက်ရအောင်ဖန်တီးခြင်းမိမိကပြမဖို့ပါလျက်ချမ်းသာပေးဖို့သည့်အကုနှင့်မီးအားကွဲပြေးစေရန်အတ္တိဒုက္ခရောက်စေခြင်းယုံချို့လိုအင်သားများအားတရားတကြီးတို့တွင်စင်စေခြင်းအစရှိသောရစ္စမှုများသည်စက်ဖြူ၏နှလုံးသားကိုကုက္ကဆသည်ဟူသောပူဆွေးလောင်ကျွမ်းခြင်းဖြစ်စေသည်နှင့်ဤကိစ္စအမှန်တည်းအတိုင်းဖြစ်အောင်ဖြေရှင်းပါရမည်ဟုဆုံးဖြတ်လိုက်လေသည်နောက်တစ်နေ့တွင်တောထဲသို့ထင်းခွေလာကြသောလူတစုနှင့်ကံအားလျော်စွာတွေ့ကြ၏စက်ဖြူကမိမိတို့အဖြစ်အပျက်ကိုပြောပြရာထင်းခွေသမားများသည်ထင်းစင်တစ်ခုဖြစ်အောင်လုပ်၍လူနာကိုထင်းစင်ပေါ်တင်ပြီးလျင်၎င်းတို့၏ရွာသို့ထင်းခေါ်သွားကြ၏ဖုံးကျော်မှာတတိမယတစ်ချက်ရိုက်တစ်ချက်ဖြစ်နေရာဆက်ဖြူကအရေးကြီးသောဖြောက်ချက်တစ်ခုပေးရန်ရှိပါသည်ဟုပြော၍ရွာလူကြီးနှင့်လူကြီးအချို့ကိုခေါ်ထား၏ဖုံးကျော်တတိယလာသောအချိန်တွင်နွားနုနှင့်ပြုတ်သောစံပြုတ်သုံးလေးစွန်းတကြွခြင်းအဖြစ်အရှိအောင်လုပ်ပေးပြီးနောက်တော်လင်း၌ပြောခဲ့သည့်စကားများကိုလူကြီးများရှိတွင်ထပ်မံပြောပြစီလျက်ဆက်ဖြူကဖြစ်သက်သလိုရေးကူးယူလေသည်ထို့နောက်ရွာလူကြီးများအားဖုံးကျော်၏ဖြောင်းချက်ကိုလက်မှတ်ထိုးစေလေသည်ဖုံးကျော်မှာမြို့နှင့်အလွန်ဝေး၍ခြုံကြသောတရကလေးတွင်စေကောင်းဝါကောင်းမိဝဲခွင့်မရှိသည်နှင့်နောက်တစ်နေ့၌ပင်ကွင်းလိုအနိစရောက်လေသည်ဖုံးကျော်၏အလောင်းကိုတကြိုပြီး၍ဆက်ဖြူကတပေချင်းမျိုးတို့လက်ဖို့ပါရင်ကျုံမီကျန်စဲ၌ပင်အသေးအံဖျားလာပြန်၍လူနာကြီးအဖြစ်ကြာရှည်စွာနေရပြန်တော့သည်မြတ်သူသည်၃နှစ်ဆက်၍အင်္ဂလန်မှပြန်ရောက်လာသောအခါကျွေးရာလူစံကောင်း Village Hero အနေဖြင့်တရွာလုံးကကြိုးစားကြတော့လေမြတ်သူ၏မျက်နှာမှာရွှေမောက်ခွဲထွက်သွားရခြင်းကဖြစ်သူဖြင့်ကြည်လင်ရှင်ပြခြင်းမရှိပေလုံးတင်ကမင်းကလေးများအားဝိဆုံတစုံစီပေးကဖြင့်မြတ်သူအားပန်းစစ်တဖို့အစီအစဉ်ပြုလုပ်ထားတော့လေ
မြစ်သူ၏မျက်စိသည်ဖန်ဆက်သောမင်းကလေးများကိုမကြည့်ဘဲနေထိုင်သူမရှိသဖြင့်ဖေယိုဖျက်ဖြစ်နေသည့်ပြွန်ချူတို့၏တဲအိုဘက်သို့သာမျှော်ကြည့်လျက်ရှိတော်သည်မိဘများနှင့်ပြန်တွေ့ရခြင်းအတွက်ပင်လျှင်မြစ်သူဝမ်းသာသည့်လက္ခဏာမရှိချေအင်္ဂလမမြစ်သူမထွက်လာမီကတည်းကတည်င်းဝါလာကျွတ်တင်နှင့်တပြိုင်နက်လက်ထက်ချဖို့လုံတင်တိုက်တွန်းချက်ကိုမြစ်သူကသဘောတူလက်ခံပြီးဖြစ်သည့်အတိုင်းလုံတင်သည့်လက်ထက်ပွဲအတွက်နေရုံညပါကျိုးပန်းအထုတ်ကစီမံခြင်းများကိုမြတ်သူသည်စစ်မှုန်စားလှသည့်အမူအရာမျိုးဖြင့်ညီတက်စွာကြည့်ရတနိုင်၏။တရားရက္ခာခင်ကျေးဇူးခံကျေးဇူးဆောင်များနှင့်လုံတင်၏ကျိုးမှုခြင်းများကိုပပင်းနပြေစားတတ်သူများမှတပါလုံတင်၏ရောက်ရက်ခတ်ခြင်းကိုညီပြေကတ၍မိတငုံငုံနှကောင်းတရှုပ်ရှုပ်ဖြစ်နေကြလိတော့သည်။ဥမောင်အားလူတက်မှုနှင့်ရုံတင်စစ်ဆေးသောနေ့တွင်ဆက်ရှင်တရားသူကြီးရုံခက်မှတိတိတ်တူစီကားလာသည်။မြတ်သူသည်ထိချိန်မှအမှုနားထောင်ရန်တွားကြသောလူများနှင့်လိတ်လို့တော်လေလုံတင်ဤတားဆီးခြင်းထက်မိမိအလွန်စိတ်ငါသည့်မိအားဟောင်းပြုံးချွေ၏မျက်နှာကိုဘလိုလုပ်ပြီးကြည့်ရမည်မသိသည်နှင့်စွပ်ပေပြီးနေလိုက်တော်သည်တို့သောတငယ်ချင်းလေဝန်ဦးသိမ့်ဟန်နှင့်ရခိုင်စီစဉ်ထားပြီးဖြစ်သည့်အတိုင်းဥမောင်အတွက်ဝိလုံငှားဖို့ကိုမြတ်သူတောင်းဝင်ယူပြီးဖြစ်လေသည်ဦးသိမ့်ဟန်စီမံထားသည်ကဤတို့သည်စကိုင်းတောင်မြို့၌ဥပုပ်ရရှိဆောင်နေသည့်စုံတော်ဦးဆန့်ရှားထံသို့ကိုလူတီဤကို၌ရရှိထားပုံဒရာတန်ဆက်မှတ်တမ်းကိုပလိထဏမှကူးယူသွားပြီးလျှင်ဥဆန်ရှားအပြ၏ဥဆန်ရှားသည်၎င်းမှတ်တမ်းကိုဖတ်ရှုပြီးနောက်တရားခံဥမောင်အတွက်ငှားထားသည့်ဝိလုံအားမိတုမိပုံရှောက်လဲရမည်အကြောင်းတွင်တင်ပြောပြလိုက်လေသည်အမှုစစ်ဆေးသောအခါတရားလူအဖြစ်နှင့်ရှောက်လဲသောအမှုလိုက်အရာရှိကတရားခံဥမောင်နှင့်တေသူကိုလူတစ်တို့ရံဖြစ်မှုသည့်အကြောင်းရံဖြစ်ခြင်းအကြောင်းရင်းမှလည်းတေသူကိုလူတစ်ကတရားခံ၏ထင်းကိုခွင့်ယူခြင်းကြောင့်ဖြစ်ရာတပုတ်ကြရသောအခါတွင်လည်းတရားခံပင်တာ၍နာပြင်ကြောင်းသို့ဖြစ်၍တရားခံမှာထင်းလဲအကုခံရသည်လူလဲအနာခံရသည်တို့ကြောင့်နှစ်ပြန်စီနှစ်နာတစ်ဖြည့်ရံညှို့ဖွင့်ပြီးဆိုရင်ဖွဲ့ထိုက်ကြောင်းရံဖြစ်ပြီးသည့်နောက်တရားခံနှင့်တေသူတို့ခေါ်ခေါ်ပြောပြောရှိနေကြပြီးဆိုတော့လေရံညှို့ဖွဲ့ပြီးချက်ကောင်းကိုစောင့်နေသောလူတစ်ယောက်သည်မိမိအပေါ်၌မတင်ကမရှိရအောင်လူအများရှိတွင်ခေါ်ခေါ်ပြောပြောလုံးလီမိသားဖြစ်ကြ။ထို့ကြောင့်ခေါ်ခေါ်ပြောပြောရှိနေကြပြီးဆိုခြင်းအတွက်တာ၍ပင်မတင်ငါဖွေရာဖြစ်နေကြ။ထင်းခွေတမအချင်းချင်းဖြစ်၍တော်လေး၌တနည်းနည်းတွင်အခွင့်ကောင်းရလိမ့်မည်ဟုမျှော်မဲ့လိမ့်မည်မှာတဘာဝပင်ဖြစ်ကြ။ထို့နည်းကတေတူနှင့်တရခန်ဤတွင်အခြားသူတဦးတယောက်မှမရှိသောကြောင့်တရခန်ကမတက်လျင်တမည်သူမည်သူမှမရှိကြ။တေတူသည်ကိုကိုကိုတက်တည်သည်ဟုဆိုရမှလည်းကိုလေးဘေးနှင့်ကိုကိုကိုဣရိယာမျိုးရအောင်လုပ်ရမဖြစ်နိုင်ကိုကိုကိုတက်တီတီဆိုရင်လေကိုခုနှစ်ကိုလုံးချက်မီဖြစ်ကြောင်းတရားခံခွန်ကိုတွားယူပြီးမှကိုနေရာကိုပြန်လာပြီးလုံးချက်သည်ဟုမဖြစ်နိုင်ကြောင်းလူတယောက်မြင်လိုက်ရသည်ဟုတရားခံကပြောချင်မှယုံကြည်စရာမဟုတ်ကြောင်းတိုးရီကလူတယောက်သည်တီတူကိုအကြောင်းနဲ့တက်တက်လာတက်ပြီးထွက်ပြေးသွားသည်ဆိုသည်မှမဖြစ်နိုင်ကြောင်းတိုးရီကလူတယောက်သည်ပစ္စည်းကိုလူလိုသည့်အတွက်ဟုဆိုရမှာလေထင့်ကုန်တမ၌ဘာပစ္စည်းမှမရှိထိုနေ့ကဘာပစ္စည်းမှလည်းမပြောက်ကြောင်းတို့ဖြစ်၍တေတူကိုလူတစ်ကိုတက်တော်လက်သည်မှတရားခံဥမောင်မှတပါညီသူမှမရှိနိုင်ကြောင်းဆက်သဖြင့်ရှောက်လဲလီယာနားထောင်သူပြိတက်တို့မှအဖိုးကြီးဥမောင်တို့တွားရှာတော့မှာပဲဟုအောက်မေ့ကြသည်ထိုနောက်တရားခံဥမောင်၏ဝိလုံကရှောက်လဲမီဟုထလိုက်တော့အခါလက်ထဲတွင်စာရွက်ကင်ထား၍အမှုလိုက်အရာရှိသူပြရာအမှုလိုက်အရာရှိကစာရွက်ကိုကြည့်ပြီးနောက်ခေါင်းနှိပ်လေသည်စာရွက်မှာတေတူဤကို၌တွေ့ရှိသည့်ဒဏ်ရာတင်ဆက်များ၏အစင်းဖြစ်၍မူရင်းအတိုင်း True copy ကိုယူထားခြင်းဖြစ်လေသည်ဝိလုံကမူရင်းမမှန်ကိုကန့်ကွက်ရန်ရှိပါသလိုဟုမေးရာအမှုလိုက်ကကန့်ကွက်ရန်မရှိကြောင်းဖြစ်လေသည်ဒဏ်ရာစည်းကိမ်းကိုဖျက်ပြရာလက်ဝဲဘက်ပခုံးအထက်လက်ဘင်းအရင်၌တစ်ချက်အနောက်တည့်လေကုပ်၌တစ်ချက်လက်ပြ၌တစ်ချက်ကျိုး၌တစ်ချက်စုစုပေါင်း၄ချက်ဖြစ်သည်ဆရာဝန်မှချက်၌အခြားသောဒဏ်ချက်များထက်အသက်သေးစီလောက်သောဒဏ်ချက်မှအနောက်တည့်လေကုပ်မှဒဏ်ချက်ဖြစ်၍လေပင်ပြတ်လူမတက်ဖြစ်နေကြောင်းဖော်ပြထားလေသည်ဒဏ်ရာများအနေထားနှင့်အရေအတွက်ကိုကန့်ကွက်ရန်ရှိပါသလိုဟုဝိလုံကမေး၍အမှုလိုက်ကကန့်ကွက်ရန်မရှိကြောင်းဖြေဆိုရာတွင်ဝိလုံသည်အောက်ပါအတိုင်းရှောင်လေရင်သူနည်းကတွေ့ဆက်လက်နှင့်တွေ့ရှိသည့်ဥမောင်၏ခွန်တတိပံပစ္စည်းကိုလည်းလှမ်းယူလိုက်သည်ပေရူကိုလူတစ်ကိုမိသူတက်တီဖြစ်စီနောက်ကနေပြီးခုနှစ်ခုချင်းဖြစ်ရမည်ဤကြောင့်ကိုဒဏ်ရာတင်ချက်များကတော့၎င်းအခြေအနေကတော့၎င်းတက်တီခံရရှိကြောင်းအခြေအနေဆိုဒီမှာကိုလူတက်တီခွန်အားချိနေသူတယောက်မဟုတ်ကြောင်းမိမိအားရှေ့မှခုတ်ဖက်လျင်ခ
ခုခံကာကွယ်နိုင်ရမည်ဖြစ်ကြောင်းယခုမှနောက်မှအလစ်တွင်ဝင်ခုတ်တော်ကြောင့်ခံလိုက်ရခြင်းဖြစ်ကြောင်းအိမြသာမကသည်ဒဏ်ရာကိုထောက်ချင်ခြင်းအဖြစ်မတည့်ရနေခိုင်မဟုတ်ထိုင်နေခိုက်တွင်ခုတ်ချင်းဖြစ်သည်ဟုသိနိုင်ကြောင်းသုံးပါပြီ။ထိုင်နေသူတစ်ယောက်ကိုနောက်မှခွန်းနှင့်တက်လို့လျင်ဘေးကင်းသို့ခုတ်ရမည်နီ။အိန္ဒိယတွင်ဝိလုံသည်ခုန်ကိုကန်ကာခုတ်တော်မိဟန်လုပ်ပြသည်သည်။တိအောင်တက်လို့ခြင်းဖြစ်သောကြောင့်လေပင်ကိုခုတ်ပိုင်းလိမ့်မည်အကံဖြစ်ကြောင်းထိုင်နေသောလူတစ်ယောက်ကိုနောက်မှခွန်းနှင့်လေပင်ကိုခုတ်ပိုင်းသည့်အခါဘေးနီယာသို့ထိလိမ့်မည်နီ။ညာတန်သောလူတစ်ယောက်ဖြစ်ခဲ့လျင်ထိုင်နေသူ၏လက်ရဘက်ပခုံးအထက်သို့ထိခိုက်မည်ဖြစ်၍ဘေးတန်သူတစ်ယောက်ဖြစ်ခဲ့လျင်ဒင်ရသည်လက်ဝဲဘက်တွင်ရှိရမည်ဖြစ်ကြောင်းဤတွင်ဝှက်လုံးသည်မိမိ၏စရေးကိုထိုင်စီလျက်နောက်မှချစ်ကပ်ပြီးခုံကိုကန်ကာလက်ရဖြစ်တလဲလက်ဝဲဖြစ်တလဲခုံးမိဟန်လုပြသည်သည်ခုံဟူသောလက်နက်မှလက်နက်ဖက်ဖြစ်ကန်၍ခောက်ရသောလက်နက်မျိုးဖြစ်တော်လဲညာတန်လျင်ညာဘက်သို့နှွေ့၍ဘေးတန်လျင်ဘေးဘက်သို့နှွေ့ရသောထုံးစံရှိကြောင်းတေတူရရှိသောတရားမှာလက်ဝဲဘက်ပခုံးအထက်ဟုဆိုသောကြောင့်ခုတ်ပိုင်းသောသူသည်ဧကနဘေဒင်တယောက်ဖြစ်ရမည်အကြောင်းညာတန်သောလူတယောက်သည်ဘေဘက်သို့ထိအောင်လက်ပြန်ကြီးခုတ်ပိုင်းရမည်ဟုထောက်စမရှိဖြစ်လည်းမဖြစ်နိုင်ဤတွင်တရားခံဥမ္မောင်အားဘေဒင်လောညာတန်လောဟုမိလက်ရာဥမ္မောင်ကညာတန်ကြောင့်ဖြစ်ဆိုလေသည်ထို့နောက်ဝိလုံကဣမြတာမကသည်ဆို၍ဆက်လက်ပြောဆိုသည်မှာတေတူကိုလူတစ်ကိုဘေဒူခုတ်ပိုင်းနေဖြစ်စေလေပြီးလဝဲပတုရှေးဥစွာခုတ်ပိုင်းလိုက်ရာပလကြီးထိကလျင်တစ်ချက်တည်းနှင့်လေပင်ပြက်သည်ဖြစ်စေပြက်လူမတက်ဖြစ်စေဖြစ်သွားနိုင်ကြောင်းယခုပလကြီးမရှိသည့်အတွက်ကြောင့်လဲယုံလဲတတ်သည်နောက်မှတောက်ခုံမြခုံနှင့်နောက်ဆုံးတွင်လေကုတ်ခုံမိခြင်းဖြစ်ကြောင်းအကဲ့၍တရခန်ဥမောင်းခုတ်ပိုင်းခြင်းဖြစ်ခဲ့လျင်တစ်ချက်တည်းနှင့်လေပင်ပြက်သွား၍နောက်ထပ်ခုံရန်လူမည်မဟုတ်ကြောင်းဤအချက်ကိုထောက်ခြင်းအဖြစ်တေတူကလူတစ်ကိုခုတ်တော်သူသည်ခွန်တုံးနေကြသူလည်းမဟုတ်နိုင်ဘေဒင်လူတယောက်လည်းဖြစ်ရမည်ဟုရှောက်လဲလျာတယုံလုံးဝေါခနဲ့ဖြစ်သွား၍တရားသူကြီးလည်းစိတ်ဝင်စားသောအမူအရာနှင့်နားထောင်ရရှိ၏ကျိုးချွန်နှင့်မိခင်တို့ဆက်တို့လည်းအသက်ပြင်းပြင်းတစ်ချက်စီရှုလိုက်ကြခြင်းအဖြစ်ရှင်တင်း၌အတော်ချောင်သွားကြဟန်ရှိလေသည်ထိုခဏ၌လှေကားစီမှရောက်ရက်ခက်အတန်ကြားသည်နှင့်လှည့်ကြည့်လိုက်ရာမိုးကြီးပန်းကြီးနှင့်ပြစ်တက်လာသောစက်ဖြူကိုမြင်ကြရ၍ငြင်းကြည့်နေကြသည်စပြူဒီတရားခံဝတ်လုံဤသို့ချင်းကဲ့၍စကားတီတူပြောပြီးနောက်စာရွက်တရွက်ကိုပြလျာဝတ်လုံလည်းစာရွက်ကိုဖတ်တည်ပြီးတရားသူကြီးထံသို့တင်ပြလိုက်သည်စာရွက်ကအချောင်းမဟုတ်ကွယ်လွန်သူဖုံးကျော်၏ဖြောင့်ချက်ကိုရွာသူကြီးနှင့်ရွာလူကြီးတို့၏လက်မှတ်များနှင့်တကွပါရှိလေသည်တရားသူကြီးသည်ဝတ်လုံ၏လျှောက်လွှဲချက်ကိုကြားရကလေးကတရားခံပေါ်၌ဆွဆွဲချက်ကိုရုံမတန်တရားရှိခဲ့ပြီးဖြစ်ရာစာရွက်ကိုမြင်ရ၍စင်လုံးမဟုတ်အကဲ့ဖြစ်သောစစ်စစ်သိရှိရသည့်နှင့်တပြိုင်နက်တရားခံပေါ်၌လုံးဝတဏှာကင်းရှင်းကတရက်တည်းလွတ်ပစ်လိုက်လေသည်စပြူးမှာရွာကလေး၌တစ်လကျော်နှစ်လခန့်ကြာအောင်နလန်ထူ၍ကျမ်းမာလာသောအခါ၌ရွာသားများကတပိတ်ချင်းမျိုးတို့လေကလေးနှင့်လိုက်ပို့ကြသည်ရွာသားများအားကျေးဇူးဆက်လိုပါတော့လေမိမိလက်ပတ်နာရီကိုချွတ်၍ပေးချင်မှတပါဘာမှမတက်နိုင်သည်နှင့်နောက်တော့မှကျေးဇူးဆက်ပါဦးမည်ဟုနှုတ်ကပတ်ပြုခဲ့ရသည်ဖြူရီအတဲမှာထိကျိတ်တို့ပြန်ရင်ဖြစ်တော်လဲတည်င်းစာတွင်ဥမာမီလူတက်မှုကိုကတာမျိုးဆက်ရှင်ယုံ၌စစ်စစ်တော်မူဟုတွေ့ရသည်နှင့်ရွာသားများကမယူလိုပါဟုပြန်ပြီးတော့လက်ပတ်နိုင်ကိုပောင်းမြင်ပြီးလျင်ကြောင်ကြောင်တို့၎င်းထူမတဖန်မော်တော်ကားဖြင့်ရွှေဘုံမျိုးတို့၎င်းထူမတဖန်ကတာတို့မြေထလက်နှင့်၎င်းလက်ပါသွားခဲ့ခြင်းဖြစ်လေသည်အမှုပြီးဆုံးသွားသောအခါပြုံးချူကဆက်ဖြူ၏ကျေးဇူးကြီးလာပါကြောင်းပြောပြတော့ခါဆက်ဖြူမှာတည်ရင်ထွက်ဖြစ်၍အစည်းအဝေးနောင်တရခဲ့သည့်လက္ခဏာနှင့်ယုံချူ၏ကျေးဇူးတင်စကားကိုပင်လက်မခံဘဲထိချိုင်းသို့မိမိနှင့်အတူလက်ခဲ့ဖို့သာခေါ်လေတော့သည်ယုံချူကကိစ္စကိုမေးတော့ခါဆက်ဖြူပါတကူတက်တလုံးမယုံနိုင်ခဲ့ဘူးဆိုပေမဲ့ဒီတစ်ခါတော့ယုံမှမပြုံးချူတို့အများကြီးနောင်တရခဲ့ပါလေအခုတော့မပြောပြရစီနဲ့ဦးထိချိုင်းကြလို့မှရွာသူရွာသားတွေရှိမှအလုံးစုံတင်ကရှင်းပါမယ်လက်ခဲ့စမ်းပါဟုပြောလေရာကျုံချူသည်ဆက်ဖြူ၏မျက်နှာထားကို၎င်းဖခင်အားကိစ္စရင်အတွက်ကျိုးပန်းဆောင်ရွက်ခဲ့ခြင်းများကိုထောက်ထားဆင်ခြင်မိသည်နှင့်၎င်းထံမျက်မျက်နှာ၌ဟုစဉ်းစားကဖိတ်ပါဖို့ဝန်ခံလိုက်လေသည်ထီချိုင်ကမျက်သူနှင့်လုံတင်တို့လက်ထပ်မင်္ဂလာဆောင်နှင်းမိနေဖြစ်၍တရွာလုံးလှုပ်လှုပ်ရွရွရှိနေကြ၏မင်္ဂလာဆောင်၌ထောက်ဘက်ထမင်းကျွေးခေလာသောဒေသတွင်ထောက်ဘက်ထမင်းနှင့်အုံထမင်းတက်ရာစားနိုင်၍ကျက်ဝက်ဘေးစိတ်ပြင်းပေါဆုံးချက်ပြုတ်စီမံထားသောကြောင့်တရွာလုံးတပြုံးပြုံးဖြစ်နေကြသည်
ရာခိုင်နှုန်း90မြောက်သောပြည်သက်ကမူတွင်းဆူတို့တာမီကိုတနာပါれဟုတီတိုပြောကြပါပြီ။မင်းဒလီဘီဒင်းစရာတူကအခါပေးလိုက်သည့်အခါတိုင်း7နာရီ15မိနစ်အချိန်တွင်တို့သားနှင့်တို့သမီးတို့သည်ဝီကောင်းဆာလာနှင့်ဂဒီပါဖုန်ကြီးများပေါ်သို့ထွက်၍ရှင်တဲကထိုင်ကြသဖြင့်ဓပုံစရာကဓပုံလိုက်လျက်ရှိစဉ်ကတာမဂဒူတင်မောဆိုင်လာ၍ကင်တိုကပ်ပြီးဟုအော်အော်ပေးလိုက်နေသည်ဘလို့ဖြစ်မည်မသိတတို့သားနှင့်တတို့သမီးတို့သည်အော်အော်တံကိုကြားလိုက်ရသည်နှင့်တပြိုင်နက်ရှင်တင်း၌ထိတ်ကနေဖြစ်သွားကြ၍လုံတင်သည်မြတ်သူနည်းတို့တွေ့၍ထိုင်လိုက်သည်ထို့နောက်လက်ထပ်ပေးမည်ဗိသိက်စရာသည်7နာရီခွဲအောင်ဆောင်ရင်းနိုင်ကိုကြည့်လျက်ရှိသည်ပြိတ္တများလှုပ်လှုပ်ရွရွဖြစ်လာ၍နောက်ဆက်ဖြူမပြုံးချိုသားမည်ဟုသောအတံများထွက်ပေါ်လာလေသည်ကုန်းပေါင်ထိုးပြီးသည့်နှင့်တပြိုင်နက်ဆက်ဖြူပြေးဆင်းလာ၍နေဟုအကိုကြီးကျွန်တော်ပြောစရာရှိသေးတယ်ဟုအော်ဟေခာမင်းတက်စီတို့အုတ်ထုတ်ရင်းရဲ့ပြေးလာလေသည်လက်ထပ်ပေးမိဖိတ်တိတ်စီရလဲရုံချတာဖြစ်နေစဉ်စက်ဖြူကြီးမြတ်သူတို့ထိုင်နေရာတို့ပြေးဝင်လာ၍မြတ်သူကြီးခြေကိုဥတိုက်ကကတို့လျက်ကျွန်တော်ပြမခင်မိလေတမျဝင်ချတောင်းပန်ပါတဲ့အကိုကြီးခင်ဗျာဟုဂတုံကရင်ပြောလေသည်မြတ်သူကရှိပါစီတော့ကွယ်ဟုဆိုကဖိတ်တေလို့ရာတွင်လုံးတင်ကလုချင်လာပြီးလှုပ်ပြီးတောင်းမရင်ပီစတန်တေလားတော့ဆက်မှာကွယ်လာရှုပ်နေပါနဲ့ရှုပ်တာကမင်းကွာမလုံးတင်ရဲ့ငါမဟုတ်ဘူး။ပေလူပြိုကောင်းကိုတီဖဲသွားလေတီကောင်ကိုဆွတ်ထုတ်လိုက်ကြစမ်းဟုလုံးတင်ဆိုလိုက်ရာဆက်ဖြူကလည်းတော်တော်ကြာတော့မင်းကိုဆွတ်ထုတ်ရမှာနားလေလား။ဟေ့ဆက်ဖြူဘာတွေရှုပ်ပြုံးနေတာလဲမလုံးတင်ဟာငါမရောကွာဟုမြတ်သူကဆိုရာဆက်ဖြူကဟုတ်သေးပါဘူးကိုကြီးဟာလက်မထက်ရသေးပါဘူး။ထပ်ပြီးရင်လဲပေါက်ပြရမှာပါပဲ။ဘာတွေရှုပ်ပြုံးနေတာလဲဆက်ဖြူဒီလိုကိုကြီးကဘီလက်မှာတုန်းကမပြုံးချိုစီကအကိုကြီးရတဲ့စာဟာကျွန်တော်နဲ့မလုံးတင်တဲ့ကချောက်ချတဲ့စာအကိုကြီးရဟာသူ့လက်မှတ်ပေးသိပါလေသူ့လက်မှတ်တော်မှန်ပါလေဒါပေမဲ့မလုံးတင်ကချုပ်ပေးညှပ်ပြီးလက်မှတ်ထိုးခိုင်းတာဗျဘင်းနဲ့ဟာလေးကဒီလိုဆိုလက်မှတ်ထိုးရတယ်လားဥမ္မောင်ကတက်တာကိုမမြင်ပေးမြင်တယ်လို့ပြောပြီးနှုတ်ပိတ်ခါတောင်းတာဗျသူ့ကြင်ကြီးပဲထိုးကလုံးတင်ကဟဲ့နီလေးပါတာပဲဗာလင်နင်ကထိုးကနာနိုင်ကျုံချူလိုသားမိမြောင်ဝင်လာကြရာစိတ်ရင်မလစ်တလစ်ဖြစ်နေသောမြတ်သူမခီးဥကျူပြရမလို့လို့ဆက်လက်၍ထိုင်ရမလို့လို့ရုံချက်ချဖြစ်နေသည်တည်းဤတွင်ကျုံချူသည်မြတ်သူ၏ရှင်ခွင်ထဲသို့တောက်ကလေးကိုပြစ်ထည့်ကမြတ်သူ၏ခြေတလုံးကိုဥကောက်နှင့်တိုးဝိလျက်ဘာမှမပြောနိုင်သေးပေရှင်ဘက်ထင်း၌တမုတ်ပြားလိုင်းတပိုးထနေသည်လားတကူလုံးနှင်းချီမြင့်ကြီးဖြစ်ကရှက်ကြီးတငယ်ငိုကြွေးရလီကပြိတ္တများမှလည်းနောင်လေတည်တည်နှင့်ရှောင်းလေလေဖြစ်နေကြလေသည်မြေကြီးများအတန်ထုတ်လိုက်ရသည်နှင့်အနည်းငယ်ရင်ချောင်လာ၍စကားပြုတ်နိုင်သောအခြေအနေသို့ရောက်သည်တွင်ကျုံချူသည်မြစ်သွေးမျက်နှာကိုအတန်ကြာကြီးဝှောက်အောင်ကြည့်ပြီးမှဒီကိစ္စမှာအတုကူမှကျမအပြစ်မတင်လို့တော့ပါဘူးကျမရဲ့အာကုတုကံဖန်တီးချင်းလို့သဘောပိုက်ပြီးကျမရဲ့အဖြစ်ကိုသာရှင်းပြပြစေကိုမြတ်သူဟုဆိုလျာမြစ်သူကလေနေစမ်းမအောင်မိကိုယ်တိုင်လက်မထိုးတာလည်းစမဟုတ်လားမှန်ပါလေကိုမြတ်သူလက်မမထိုးခင်အဖေကြီးတက်တာကိုမြင်တယ်လို့တက်တည်ခံမယ်ဆိုတော့သူများအဖေနဲ့မတူအောင်စင်နာတက်တဲ့ခုအဖေကြီးကျိုးစင်တက်ရမှာကတဖန်ကိုမျက်နှုတ်လွန်းလို့မျက်မှောက်မျက်ကွဲအဲ့ရဝင်တိုင်းပထိုးပြီးမှအိတ်ခဲတဲ့လင်းယောက်ျားကခုကိုတက်ဆာမရှိတဲ့မိမယုတ်အထင်ခံရမှာကတဖက်ဖြစ်နေလေတော့ချီတုံချတုံနဲ့မဆုံးဖြစ်နိုင်ပဲသူ့အသေးကျွမ်းတနာလင်းနေလိုက်ပုံများပြုတ်လွတ်တော့မပြတ်တတ်ပါဘူးကိုမြတ်သူရှင်အမှန်ပြောရရင်ကျမကကိုရမှာထက်ဟုတ်လဲမဟုတ်ပါဘဲနဲ့မိမိယုတ်တယောက်လို့ကိုမြတ်သူအထင်ခံရမှာကိုအကြောက်ဆုံးပါလေဘသူကထင်ထင်ကျမခံနိုင်နေကိုမြတ်သူကကျမကိုတစ္ဆာမရှိဘူးလို့ထင်လိုက်ရင်ကိုမြတ်သူလည်းနာရှာမယ်လို့ကျမသိတယ်အဲ့ဒါကျမအနာဆုံးပဲကိုတယောက်ထိနာရတာကိစ္စမရှိဘူးကိုအတွက်ကြောင့်ကိုမြတ်သူနာတော့ရှာလိမ့်မယ်ဆိုတာကိုစဉ်းစားမိတိုင်းရှင်နေမှာစုကနေနှင့်ကနေဖြစ်သွားပါလေရှင်နောက်ဆုံးမှာဝိတ္တပခင်အသက်ကိုငှက်ပြီးဆုံးဖြတ်လိုက်ရတော့တာများဆိုရင်ရှင်နေကအသေးတွေနှလုံးတွေကြွကြွကုန်တော်မလားလို့ထွန်းထွန်းလူးနေအောင်ဖန်လိုက်ရပါတယ်ကိုမြတ်သူရင်ဟုနှစ်တရှုပ်ရှုပ်ညည်ရီတုံတုံနဲ့ပြောပြရာတွင်မင်းတဲ့အတွင်း၌ရှိသောပြိတ္တများမှလည်းညည်ရီတဝဲဝဲနှစ်တရှုပ်ရှုပ်လုံနေကြလို့သည်လုံတင်မှုကပြုံးချိုကနာပြီးစကားဆက်လိုက်ကလေးကဖောင်ပေါ်မှဆင်းပြီးအိမ်ပေါ်သို့ပြေးတက်ခဲ့လေသည်ကပြုံးမမူအနည်းငယ်ပင်ထိုင်ရွက်ရှိလေသည်ဒီလိုဆိုမဟုတ်ဖင်းနဲ့ဝန်ခံထားတာပေါ့ဟုတ်တလားဟေ့ဆက်ပြုံးမှန်ပါရဲ့ကိုကြီးမိမကိုအပြစ်မရှိဘူးလား
ကျွန်တော်မှအပြစ်ရှိပါတယ်။မပြုံးချိုမှအပြစ်မရှိပါခင်ဗျာ။ဒီနေ့တနင်္ဂနွေတပင်းဆပ်ဖို့တင်ပေါ်ကြည့်သည့်ဗမောကတာတို့မှဆုံလာခဲ့၍ထိခိုက်စိတ်ကန်းတို့စိုက်ကရာတွင်စုပုံထားသောမြစ်စည်းစလင်များအနီး၌တံကလေးကိုမှုလျက်ရှိသောလင်မယားနှစ်ယောက်တို့အားမိတ်ဆွေအမြောက်များတို့ကဝန်ရံကာနှုတ်ဆက်လျက်ရှိကြလေသည်။တင်ပေါ်၌ကုန်းပေါင်ထိုးပြီး၍ပစ္စည်းများကိုကုလူများကထမ်းပို့ရက်တည်းလျက်ရှိစဉ်လင်မယားနှစ်ယောက်တို့သည်တံကလေးအားမိဘနှစ်စုံတို့ကိုလက်အုပ်ချီကားကတို့စည်းရန်တင်ပေးပြီးနောက်၎င်းတို့ကိုယ်တိုင်ကတို့အကြအားမိဘနှစ်စုံတို့အနက်ယုံချွေမိခင်တို့ဆက်မမျက်ရည်မသိနိုင်ဆုံးဖြစ်တော်လေခွက်ခွာရမည်အတွက်ကြောင့်ဝန်နေခြင်းတွင်တည့်ရတကြီးတို့အလှုပ်ကိုင်းနှင့်တင်တောင်းတင်တင်းကြောင်းရွှေ့ရခြင်းတွင်ဝန်တာခြင်းကပုံမှုပုံရသည်မြတ်သူမှာလေယာစိုက်ပျိုးရေးဌာနဘက်တွင်အရာရှိတယောက်ဖြစ်နေမင်းတလေးတို့ပြောင်းရွှေ့ရမည်ဖြစ်အားပြုံးချူ၏မိခင်ဖခင်တို့မှလည်းထိတိုက်တို့ပြန်ရောက်ကြ၍ဒုံရင်းနေအိမ်တွင်နေထိုင်ကြရန်ဖြစ်လေသည်မြတ်သူနှင့်ပြုံးချူတို့သည်တင်မောပဲ့ပိုင်းဒုတိယထဲမှလိုက်ပါလာကြ၍ကဲမှတင်မောခွာသောအခါ၌ကံပေါ်မှတပည့်များရင်းပြသူများကပြကြ၍ပြုံးချူတို့လူများကလည်းတင်မောပေါ်မှလက်ကင်ပေါ်ရင်းပြလျက်ရှိကြခြင်းတောင်ပေါ်များတင်းတန်ဖျားအစင်ရှိရှင်တည်ကြီးနောက်မှဘုံခွေကချောင်းယောက်ညွှန်ကြည့်နေသောမင်းတို့မျိုးမှမိသူဖြစ်လေမည်နီမင်းတို့မျိုးသည်မှိုက်တွေ့ချသောမျက်နှာနှင့်ငြိမ်ကြည့်နေစဉ်ချင်းတဲ့နောက်စီမှခြေတံမကြားစီရအောင်ရွရကလေးလှမ်းထွက်လာသောလူလင်တယောက်ကမင်းမပြူ၏မျက်စိနှလုံးကိုလက်နှစ်ဖက်ဖြင့်ချင်းချင်းစွာအုပ်ထားလိုက်ပြီးမင်းမျိုးသည်စက်ကနေ့လှန်သွား၍အုပ်ထားသောလက်ကိုဖြည့်ကြည့်လိုက်ရာတွင်စက်ကူကိုမြင်ရ၍ချွတ်ထားသောဖက်လက်ကိုကုန်းကပ်ပြီးဆဲဆိုကအထက်ထက်ခုတ်ပါလီတို့တည်း